မြန်မာထိုင်းနိုင်ငံချစ်ကြည်ရေးတရာလူအဝင်အထွက်နဲ့ကျန်းမာရေးစစ်ဆေးမှုဝန်ထမ်းတူးမြင့်ထားပါတယ်ဒီသတင်းကိုစုမုံကပြပုတ်ထားပါတယ်ခင်ဗျာညရီမျိုးမြန်မာထိုင်းနိုင်ငံမှာကျန်းမာရေးဆောင်ရှောက်မှုတူးမြင့်ဖို့နေပြည်တော်အဆင့်ကျန်းမာရေးဝန်ထမ်းတွေပါခေါ်ယူထားပါတယ်နိုင်ငံခြားရေးဝန်ကြီးဌာနကထုတ်ပြန်ထားသလိုကိုရိုနာဗိုင်းရပ်စ်ကူးစက်ခံရတဲ့နိုင်ငံတွေကပြန်လာတဲ့မြန်မာနိုင်ငံသားတွေနဲ့နိုင်ငံခြားသားတွေကိုသူတို့နေထိုင်ရာနေအိမ်တွေမှာ14ရက်အပြင်မထွက်ဘဲနေဖို့စောင့်ကြည့်ဖို့လှုပ်ဆောင်နေတာလို့ရရီကရန်ပြည်သူစေယုံရဲ့စေယုံအောင်ကြီးကပြောပါတယ်သူကအဲ့ဒီရွှေပြောင်းလို့သမားတွေကိုလည်းသူတို့ကလာလို့ရှိရင်ရောဂါတန်တရားရှိမရှိစစ်နေအောင်ကုကူချိန်တိုင်းပါတယ်အဲ့ဒီအတွက်ကျွန်တော်တို့လည်းလူငယ်အဖြစ်နေတာလူငယ်ဖြစ်နေတာဆိုနေပြည်တော်ကျွန်တော်တို့ပြည်ပြည်နဲ့အခြားမျိုးတွေအောင်ကျွန်တော်တို့စီကိုဟိုကျမ်းမာရေးဝန်ထမ်းအင်အားတွေထပ်ဖြည့်တင်ထားပါတယ်လာပြီးတော့ကူညီပို့ပြီးတော့ကူညီကြကျွန်တော်တို့မြောက်ဒီအရေးအများကြီးကဘူဝန်ထမ်းတွေကြီးပဲပေါ့နော်အခုကတော့အဲ့လိုအခြားမျိုးကလူတွေရောနေပြည်တော်ကလူတွေရောလာကူညီတာနေပြည်တော်အဖွဲ့အစည်းတွေစိုက်လာလို့ရှိပါမြောက်ရီနဲ့ဇက်ချစ်ချစ်ရတာအမှတ်တင်နဲ့အမှတ်တကလူဝင်လူတွေကိုကျမ်းမာရေးစစ်ဆေးမှုတွေတိုးမြင့်လှုပ်ဆောင်နေပြီးလက်ရှိအချိန်ထိထူးခြားမှုမရှိသေးသလိုထူးခြားမှုဖြစ်လာရင်လည်းပြည်သူ့ဆေးရုံဝင်တွေကတန်ခါဆေးရုံမှာကုသဖို့ပြင်ဆင်ထားပါတယ်။မြောက်ရီမျိုးလူဝင်လူတွေတွေကိုကျမ်းမာရေးဒီကာတာစစ်ဆေးသလိုတရုတ်နိုင်ငံသားတွေဝင်လာရင်လည်းအချက်လက်ပြည့်စုံမှလက်ခံပြီးလာကြိုတက်သူပါမှဝန်ခံတယ်လို့လာဝကဦးစည်းရာရှိကဆိုပါတယ်။ကျမ်းမာရေးဒီကာတာပြီးဆက်နတဲ့ဟာတွေကိုကျွန်တော်တို့စီကောင်တာ၄ပေါ့နော် arrival ကောင်တာကိုရောက်လာလို့ရှိရင်ကျွန်တော်တို့ကသူတို့ရဲ့ passport visa အဲ့မှန်မှန်မှန်စစ်ဆေးတယ်စစ်ဆေးပြီးလို့ရှိရင်သူတို့တရုတ်နိုင်ငံသားဆိုလို့ရှိရင်လာကြုံမဲ့လူပေါ့နော်သူတို့ရဲ့ company ဘယ် company ကနေလာခေါ်တယ်အဲ့ company မှာဘာလုပ်လဲအဲ့ဒါမျိုးတွေတခြားစစ်ဆေးတယ်မှတ်တမ်းတင်ထားတယ်လာကြုံမဲ့လူရဲ့ဖုန်းနံပါတ်တွေပါကျွန်တော်တို့မှတ်ထားတယ်မြောက်ရီမြို့ကဒေသခံတွေကတော့တရုတ်နိုင်ငံသားတွေကိုမြန်မာပြည်ထဲပေးမဝင်ဘူးနဲ့ထိုင်းရောမြန်မာလူသားတွေအနေနဲ့အရေးကြီးကြစားမရှိပဲမြန်မာနိုင်ငံတည်းကိုဝင်လာမှုကိုအတတ်နိုင်ဆုံးမလို့ဘူးပြောဆိုတာတွေလည်းရှိပါတယ်ဒီတရုတ်နိုင်ငံသားတွေဝင်လာရင်လုံးဝပြေးမလာသေးဘူးဘာဖြစ်လဲဆိုတော့ကျွန်တော်တို့နိုင်ငံကျွန်တော်လူမျိုးတွေကိုယ့်အသက်ကိုချစ်တယ်နှံမျောတယ်ဟဲ့လားသူတို့ဘသူဘဝပါလာဆိုတော့ကျွန်တော်မသိဘူးအဲ့လိုကြောင့်လုံးဝပြေးမလာသေးဘူးချစ်လာရင်သူများနိုင်ငံကြီးတော်မှာပိတ်ရကျွန်တော်တို့နိုင်ငံလေးရတယ်ပိတ်ထားတဲ့ရင်လုံးဝလောလောဆယ်ကတော့အလုပ်သမားတွေကဒီငိမ့်ငိမ့်လေးပဲကျွန်တော်တို့နေစေချင်တယ်ဗျဒီချွေပြောင်းသွားတော့ဟိုဘက်ကနေကျွန်တော်တို့ဝင်လာမယ်ဆိုလည်းပဲပမာပြည်တဲ့တော့ရောက်လာကြမယ်ပမာပြည်လည်းစစ်စေးပြီးနေမနေပြန်သွားလို့ရှင်တော့မှ14ရက်ပြန်ပြီးတော့စစ်စစ်တာခံရမယ်စောင့်ဆိုင်ခြင်းခံရမယ်ဆိုတော့အများကြီးတို့အတွက်အလုပ်တွေပူတယ်ပေါ့နော်မြန်မာနိုင်ငံနဲ့အင်္ဂလိပ်နိုင်ငံဖြစ်တဲ့ထိုင်းနိုင်ငံမှာကိုရာဗိုင်းရပ်ကြောင့်တည်ဆုံးသူတဦးရှိခဲ့ပြီးရောဂါကူးစက်ခံရသူတရားကျော်ရှိခဲ့တာကြောင့်မြန်မာတိုင်းနယ်စပ်ဖြစ်တဲ့မြားပြည်မျိုးနယ်စပ်တရားတွေကိုကျန်းမာရေးဆောင်ရှောက်မှုတိုးမြင့်ချတာဖြစ်ပါတယ်ကျွန်တော်ကစုမှုအောင်ပါ